กรณีဒီထဲမှာနေထိုင်နေတိုင်းသားများနဲ့အတူအေဒီပူများဒေါ်လိုင်းတာဝန်တွေပုံဝင်ထပ်ဆောင်ကူညီပေးနေပါတယ်ဒေါ်လာမနေခင်ပါဟုတ်ကဲ့လုပ်ဒီနည်းနည်းညနေလို့နိုင်ငံရေးစီကျွန်တော်ခရိုင်ပြည်သူများတို့တုံ့တက်တပြက်ချက်ချုပ်ရဆိုင်ခဲ့တာလေးပဲခုလနာလေးပြပါတစ်ဖက်ကလည်းအော်စတြေးလျနိုင်ငံကမိတ်ဆွေများရဲ့စီမံဆောင်ရွက်မှုနဲ့ကျွန်တော်ကဒီအောင်ဆန်းဖောင်ဒေးရှင်းဆိုတဲ့အကူကြီးတွေအခုဆောင်ရွက်နေတဲ့ YouTube channel တွေကတစ်ဆင့်ပဲအတန်သွင်းဆောက်ဒီပေါ့နော်အဲ့ဒါတွေလည်းကျွန်တော်ကူညီဖျားပေးနေပါတယ်ပထမဆုံးအနေနဲ့တော့ Mr. Shelton ရဲ့သူမတူတဲ့အကျဉ်းသားပေါ့သူရဲ့ထောင်နှင်းဘွားအတွေ့အကြုံတွေကိုဗမာလူဘာသာပြန်ထားတဲ့အားတွေကိုကျွန်တော်ကအတန်နဲ့ဖတ်ပြပြီးတော့YouTube channel ကနေသူတို့စတင်တင်ပြပေးပါလိမ့်မယ်။ Audio ပုံစံနော်။ကျွန်တော်စတင်ပြီးတော့အခန်းနှစ်ခန်းဖတ်ရှုကြည့်ရတဲ့လောက်ကတော့ Mr. Shelton ရဲ့ရေးသားမှုတင်ဆက်ပုံဟာအစိတ်ဝင်စားဖွယ်ရာကောင်းပြီးတော့ကျွန်တော်မြန်မာနိုင်ငံရေးအချုပ်အခွင့်အခုပြောင်းအတွက်ကိုတန်ဖိုးရှိတဲ့သုံးသက်ချက်တွေပါဝင်တာကိုတွေ့ရပါလိမ့်။အမကြခင်မှာလည်းဒီ channel တွေကဆင်လည်းတင်ပြမယ်။ကျွန်တော်ရှိရလဲထပ်မံ sharing လုပ်ပြီးတော့မျှဝေတင်ပြပေးပါမယ်။အဲ့ဒီဘက်ကလည်းကျွန်တော်ရှိကိုနိုင်ငံတကာကနေပြီးတော့အူညီပံ့ပိုးပေးလာတဲ့စစ်ဆောင်ပြည်သူတွေနဲ့တော်လိုင်းရဲ့အတွက်အူညီတွေကိုလည်းပဲဆက်တိုက်ဆိုသလိုကျွန်တော်ပုံမူကျေပြန့်ချက်ထွင်ဆောင်ရွက်နေတာရှိပါတယ်။အဲ့ဒါဆိုနော်ဒီချီကာ helmet တွေချီကာအူညီတွေမှာကြားနေပါတယ်။အကြခင်ရောက်ရှိလာပြီးတော့ကျွန်တော်နဲ့ညှိဆက်တယ်ပေါ့နော်။ညှိဆက်တယ်ဆိုတော့ကျွန်တော်မျက်မြင်ကိုယ်တွေ့ရှိနေတဲ့တော်လိုင်းတိုက်ပွဲဝင်ရဲဘော်တွေအတွက်ကိုဦးစားပေးပြီးကျွန်တော်တက်ဆင်ပေးသွားမှာဖြစ်ပါတယ်။ဒါလက်လန်းမီတယ်မြေပြင်မှာကိုယ်တိုင်တွေ့ရှိနေရတယ်။ကျွန်တော်နဲ့ဘူးပေါင်းဆောင်ရွက်နေတာဖြစ်တယ်။ကျွန်တဲ့တနင်္ဂနွေလုံးကတော်လိုင်းတက်ဖွဲ့အထူးသဖြင့်ညာဒေတာကတော်လိုင်းတက်ဖွဲ့တွေအတွက်ကိုကျွန်တော်တို့စိတ်ထဲမှာရှိပါတယ်။ဒါပေမဲ့လလန်းချက်ချင်းမမီသေးတာအချက်ကဦးစီးဦးဆောင်စီမံစုဖွဲ့ဆောင်ရွက်နေတဲ့ပုဂ္ဂိုလ်တွေရဲ့လာရနဲ့လာရတွေကိုကျွန်တော်တို့ဝိုင်းဝန်းပြီးတော့စောင့်ကြည့်တကယ်ဖြတ်ချက်ပြီးရရဲ့ကြာခင်တော့ကျွန်တော်ဘူးပေါင်းဆောင်ရွက်နေတာပါ။နောက်တစ်ခုကျွန်တော်ပြောချင်တာကတော့ကျွန်တော်ဒီလောကလူငယ်နှစ်လားကတင်ပြထားတဲ့ကနေဒီတဲမှာပြန်လည်ပြောင်းရေးကဏ္ဍတွေတစ်ခါတော့အရင်လုံးတစ်ခါလည်း news update တွေအတွက်အများကြီးချက်မှရေးလူမှုရေးနာမည်နိုင်ငံတော်ဝင်ဆရာနေရာဆိုရနော်တာဝန်တွေကိုပုံပြောင်းဆက်လက်တာဝန်ထမ်းဆောင်သွားနိုင်ရေးသူရဲ့အရေးချင်းတွေကို update လုပ်ပြီးကိုကျွန်တော်လိုပါတယ်တနက်ကြီးပဲကင်ပြီးတော့တနက်ကင်ခြင်းပုံမှာပဲကျွန်တော်တို့အာယူဆိုင်ထားလို့မရပါဘူးတနက်လည်းကင်ရမယ်စာလည်းဖတ်ရမယ်နိုင်ငံတကာရဲ့ပညာရေး level ရေးချင်းတွေကိုလည်းကျွန်တော်တို့ news update တွေကိုအမီလိုက်နိုင်အောင်ကျွန်တော်လန့်ကင်ပေးရမှာဖြစ်ပါတယ်ကရင်ပြည်နယ်မှာလက်စင်မရှိဘူးမိမိဘာမှဖုန်းလိုင်းလည်းမရှိဘူးဘာမှမရှိဘူးဈေးဆိုင်လည်းမရှိဘူးရှော့ဈေးကြီးတွေလည်းမရှိဘူးဘာမှမရှိတဲ့ data မဟုတ်လို့ဘာမှမလုပ်ဘူးဆိုတာမဖြစ်အောင်ကျွန်တော်ရတဲ့နေရာရတယ်လို့လုပ်ပြီးကိုလုပ်ဖို့ကြိုးစားနေပါတယ်ဒါကြောင့်မလို့ကျွန်တော်ပန်ကြားထားတယ်လက်ရှိလည်းကျွန်တော်ကိုယ်တိုင်မြေပြင်မှာလိုက်လံလေ့လာတွေ့ရှိကြရတော်လိုင်းတက်ဖို့ဝင်နေ Pride အတင်းနေလူမှုကေဆေးရေးနဲ့ကရင်မြို့ချပုံကိုကရင်ပြည်တဲ့ကတာဝန်သိပုံကိုရဲ့ဥဆောင်လည်းပတ်နေတဲ့ကွန်ပျူတာတင်နန်းတွေကိုလည်းကျွန်တော်တွေ့ရပါတယ်။လူညိုကြီးဦးစားပေးပြီးတော့သူတို့ဝယ်ဆောင်ရတာတစ်ချက်။နောက်တစ်ခါနည်းပညာနဲ့ဒီလိုအပ်တဲ့ supply ပေါ့။ဟောက်ပတ်မှုခက်ခဲနေကြတဲ့ရုပ်ကန်နေရတာတမျိုးတွေ့ရတဲ့အတွက်ကြောင့်စိတ်မကောင်းဖြစ်သလိုတစ်ခါခါလည်းအားရကုန်နေရပါတယ်။ခက်ခဲနေကြတဲ့ကလူငယ်တွေရဲ့အပတ်တကူပညာသင်ကြားနေကြတာကိုလည်းကျွန်တော်ဂုဏ်ယူဝမ်းမြောက်စွာတွေ့ရပါတယ်။ပြီးခဲ့တဲ့နှစ်ရက်ကဆိုရင်ကျွန်တော်ဟာဆရာဆရာမတွေကို moment တင်နန်းကြီးတွေပေးနေတဲ့တကယ်တော့ get done နဲ့ဒီမှာ print လေးထားတဲ့တင်းကြောင်းကြီးနှစ်ခုကျွန်တော်ရောက်ခဲ့ပါတယ်။အမေရိကန်နိုင်ငံကဘုံဘုံတစ်ပါးနဲ့တက္ကသကမတွေပုံမူပေးထားတဲ့လူမျိုးတွေပြည်သူတွေပါဝင်ပူညီထားတဲ့ထောက်ပံ့မှုတွေနဲ့ကျွန်တော်ကဆရာဆရာမပေါင်း300ကျော်ကိုဆရာမဆရာဆရာမတယောက်ကိုကျပ်5,000လုံးဂုဏ်ပြုတဲ့အပြင်သူတို့ဘုတ်ဖွဲ့တွေလည်းကျွန်တော်ကျပ်သိန်း20ကျော်ခန့်စာရင်းတွေရောကျွန်တော်ပါဝင်သွားပြီးတော့ကူညီခဲ့ပါတယ်။ဒါပေမဲ့မှတ်တမ်းတွေကိုတော့တော့မကြခင်မှတင်ပြမှာဖြစ်ပါတယ်။ဒါကမြေပြင်မှာတော်လိုင်းတပ်ဖွဲ့တွေနဲ့အတူတိုင်းသားခေါင်းဆောင်တွေရဲ့ရတဲ့လောက်ခက်ခဲကြီးဈာတွေကနေပြီးတော့ဒီနေ့ပြန်လည်ဆောင်ရေးပြောင်းစုပြည့်လုံးရဲ့အနာဂတ်တိဆောက်ရေးစီဆောင်ရွက်ချက်တွေကိုစီစဉ်နေတဲ့အကြောင်းတင်ပြချက်ဖြစ်ပါတယ်။အခုကျွန်တော်ပြောချင်တဲ့ခေါင်းစဉ်ပါတဲ့အတိုင်းဂျပန်နိုင်ငံနဲ့နိုင်ငံတကာမိတ်ဆွေတွေကျွန်တော်ပန်ကြားချင်တာကတော့ကျွန်တော်အခုဒီမှာကျွန်တော်ဥဆောင်ပြီးတော့ပေါ့နော်စီမံဆောင်ရွက်ဖွင့်လှစ်မဲ့ကွန်ပျူတာသင်တန်းတွေအတွက်ကွန်ပျူတာလက်ပ်တော့တွေလိုအပ်နေပါတယ်။ဂျပန်နိုင်ငံမှာရှိတဲ့ကိုဂျွန်၊ဆိုတူဂူရာပေါ့နော်။ကိုဂျွန်၊တာမမေမမေမျိုးလွင်းတို့ဂျပန်နိုင်ငံမှာရှိတဲ့ကိုဒီမိတ်ဆွေတွေပေါ့နော်။သူတို့တွေဥဆောင်ပြီးတော့ကောက်ခံနေရရှိပါတယ်။အဲ့တော့မိမိတို့မသုံးတော့တဲ့ကွန်ပျူတာလက်ပ်တော့ use တွေနောက်တစ်ခါ smartphone အဟောင်းတွေပေါ့နော်။အဲ့ဒါလေးတွေကိုဂျပန်နိုင်ငံမှာရှိတဲ့မိတ်ဆွေတွေကနည်းနည်းလေးအာရုံစိုက်ပြီးတော့ပေါ့နော်။တစ်ဖက်ကလည်းတော်လိုင်းရဲ့မုံငွေတွေထောက်ခံကောက်ခံတာလည်းကောက်ခံမှာ
ပြန်လေဒီဆောင်ကြီးနဲ့ပညာသင်ကြားရေးခါဆက်ပြတ်သွားတဲ့၃နှစ်၄နှစ်လောက်ခါဆက်ပြတ်သွားတဲ့လူငယ်တွေကိုပညာရေးအဆင့်မြင့်နေပြီလို့လည်းကျွန်တော်တို့ကြိုးစားကြအောင်လို့ဖိတ်ကြားချင်ပါတယ်။ဒါကြောင့်မလို့ကွန်ပျူတာတွေဒီ smartphone အဟောင်းတွေကို American တို့ New Zealand တို့ Australia တို့ချတဲ့ Switzerland တို့ Singapore Malaysia ပေါ့ရောက်နေတဲ့မိတ်ဆွေတွေကဓမ္မခရလုပ်ပြီးတော့ပောက်ခံစုဆောင်းကြစီချင်ပါတယ်ရိုးသားသားနဲ့ပေါ့ပုံမှန်လေးလေးနဲ့ပေါ့နော်အဲကျွန်တော်တို့ Granny B ကိုကျွန်တော်ကတစ်ဆင့်တော်တော့လက်ရှိလုဆောင်နေတဲ့ကွန်ပျူတာသင်တန်းသင်ကြားမှုတွေကိုကျွန်တော်ကပြဖို့ပြဖို့ကျွန်တော်မျက်ခါနဲ့ပြတာရက်ခံချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်မြေပြင်မှာပြည်သူနဲ့တောင်းတတွေဖန်ဆောင်နေပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကဲဒါတော့ when you use MP ဖြစ်ပါเนาะအဲ့တော့သူပြန်လဲ tutorial လုပ်ငန်းနေသူရသလောက်ပြန်စနေဆိုတော့တွေ့ရတယ်ပေါ့เนาะနောက်ထပ်လဲ when you use ပြောတဲ့ video တစ်ပုဒ်ကိုကျွန်တော်အတူသွားပြီးမှကြည့်လိုက်အောင်เนาะ ready 1 2 3 go အဲ့ကြောင်းရတော့ကျွန်တော်ထိုင်နေတဲ့ကြောက်ဆောင်ကြောက်ဆောင်ရဲ့ကြောက်ဆောင်ပေါ်မှာရအောင်ညစ်တွေပြီးတော့ပေါက်နေတဲ့ပင်တွေအကြောင်းကျွန်တော်ပြောချင်တာပဲပြောချင်တာတို့ဆိုတော့ဒီပင်မျိုးကြီးတောက်တုံးကြီးပေါ်မှာရအောင်မြစ်တွေပြီးတော့ထုတ်ကပ်ပြီးနေနေတယ်သူ့တိုက်စားသွားတဲ့ရေသားတွေမရှိတော့လဲပဲတောက်တုံးကြားထဲမှာရအောင်ဆက်ဆက်ရှင်ပြီးတော့နေတယ်ဆိုတော့သူ့ရဲ့ထူးခြားတဲ့ဘဝအောင်ကြံ့ကြံ့ခံပြီးတော့ရှင်သန်နိုင်စွမ်းကိုတိမှတ်ပြည့်ရင်းနဲ့ကျွန်တော်တို့ပြည်တော်စုနိုင်ငံသားတွေရဲ့လက်ရှိဖြစ်ပေါ်နေတဲ့အခြေအနေဒီကိုဥပမာအပြေနှိုင်းရှင်ပြပြကြတယ်ကျွန်တော်တို့မြန်မာနိုင်ငံသားပြည်တော်စုသားအားလုံးဟာတကယ်တော့ဘဝဘီဘဝပြည့်ရလာတဲ့အခြေအနေတွေကပြည်စုံသောချင်းရာတွေရေပေါ်မြောက်ရေပေါ်ရေအောင်လေလေတဲ့တင်းစတာတွေနဲ့ဘဝရဲ့ညချီရှိရှိပတ်မှုမှုပြားအလုံးရရှိပါတယ်ရေကြိုရတယ်မြောင်မြေရတယ်မြေစီမြေပါကောင်းကောင်းရတယ်ပင်လေဓာတ်လည်းရှိတယ်လို့ရေခဲတောင်တွေရှိတယ်တောင်တန်းတွေလည်းရှိတယ်ထူးခြားတဲ့ဘာမှအရေးကြီးလို့ရတဲ့ real art လို့မျိုးနော်ရှားပါမြေတတ်ထူတွေလည်းချမ်းပဲရှိရေရေတန်စတာနဲ့ရဲလက်စက်တီထုတ်လုပ်နိုင်တဲ့ဆံမကားတဲ့ရေချူရေကြီးနဲ့တွေခမန်းကြီးတွေဖတ်လဲဝိုင်းထားတာရှိတယ်။ဒါပေမဲ့လည်းကျွန်တော်တို့မှာလည်းကွဲပြားတဲ့ diversity ဖြစ်စီတဲ့ဘဝပေးရလာတော့ဘာသာရေးကိုယ်ကွယ်မှုလူကြီးမှုဘာသာစကားသားရောင်ယူနွယ်စုညောင်များစွာနဲ့ကျွန်တော်ပြည်တော်စုကထူးခြားတဲ့စုဖွဲ့မှုကိုလိုရရှိကြတာဖြစ်ပါတယ်။နောက်ခက်ခဲမှုတွေကိုလည်းနှစ်ပေါင်း80ကြာတိအောင်ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေဟာဘူးဘီအစီအစက်ဆက်တန်းတောက်ခံကြံ့ညံ့ခံရင်ဆိုင်ရင်းနဲ့ရှင်သန်ခဲ့ကြတဲ့အကြောင်းမှုတွေရှိပါတယ်။အဲ့တော့ကြောက်တုံးကြီးပေါ်မှာရောက်ကုတ်ကပ်ပြီးပေါက်နိုင်တဲ့သစ်ပင်ကြီးကိုဥပမာယူပြီးတော့ကျွန်တော်တို့ပြည်တော်စုသားအားလုံးဟာလည်းဥပမာပေးတာကောင်းနော်။ချောင်းမှု80ကိုကျွန်တော်တို့ဖြတ်သန်းခဲ့ကြပြီ။အခုဒီ3နှစ်ကြာကာလလည်းပဲအဆူရွားဆုံးခက်ခဲဆုံးအခြေအနေတွေကိုကျွန်တော်တို့ဖြတ်သန်းရင်ဆိုင်နေကြပါတယ်။အဲ့တော့လို့မနေ့တော့ကျွန်တော် post day တင်လိုက်တယ် post day မှာတင်လိုက်တဲ့အခါမှာကျွန်တော်တို့ကစီးနဲ့ကန်းနဲ့စနစ်နဲ့နောက်တစ်ခါစုဖွဲ့ညီညွတ်မှုနဲ့ဆိုတဲ့စကားလုံးကိုကျွန်တော်သုံးထားပါစီးစီးဆိုတာမှာလူစီဘလူးစီဆိုတာလည်းရှိသလိုဥပဒေရဲ့စီးကန်းလူကျင့်ဝတ်ရဲ့စီးကန်းနိုင်ငံတစ်ခုတည်ဆောက်မယ်ဆိုရင် state building เนาะဒီတည်ဆောက်မှုအတွက်လိုအပ်တဲ့စီးပေါင်းရရှိပါကန်ကန်ဆိုတာကတောင်မင်းမင်းပင်လယ်ပြင်မှာကြည့်လို့ရှိရင်ကန်မင်းမင်းလမ်းမင်းမင်းဆိုတာဆိုရင်တစ်ချိန်တန်တော့ကန်ကိုရောက်တာပါတို့တော့ကျွန်တော်တို့ဟာဘယ်အကြောင်းအရာကိုဘယ်လိုသွားသလဲကန်ဆိုတဲ့ကန့်တတ်မှုရည်ရွယ်ချက်ဥတည်မှုရှိရပါလေကန့်တတ်ချုံတော်မှုရှိရပါလေအာစီစီးမရှိကန်မရှိဆိုတဲ့စကားလုံးနဲ့ကြိတ်ပြန့်တဲ့တွေးခေါ်တွေကိုကျွန်တော်တို့အခုဒေါ်လာရေးနေပယ်မှာဖြတ်သန်းနေတဲ့ခေါင်းဆောင် follower member တပ်ဖွဲ့ဝင်အလုံးတီးတီးဟာစီးနဲ့ကန်းနဲ့ဆိုတဲ့သဘောတဘာဝတည်းဒီစီးကန်းရှိခြင်းကြောင့်ရလာတဲ့အကျိုးကျေးဇူးစီးကန်းမရှိခြင်းကြောင့်ဖြစ်ပေါ်လာတဲ့ဘေးတွေဆိုကြစီးရေးနိုင်ငံရေးရအားလုံးမှာခုချိန်၃နှစ်ကျော်ကာလမှာတော့အကောင်းဆုံးအတွေ့အကြုံရလာပြီလို့ကျွန်တော်ထင်ပါတယ်။စီးဆိုတာစီးကန်းရှိတယ်၊ရပ်ပဲစီးကန်းရှိတယ်၊လက်နက်ကိုင်တဲ့လူပြားတပ်ဖို့တွေလိုက်ကန်ရမယ့်စီးကန်းတွေရှိတယ်။ဒါတွေအားလုံးကိုကျွန်တော်တို့တရားချက်ချက်နဲ့တိဆောက်နိုင်ပြီလား။ပဲ့ပြင်နိုင်ပြီလား။ထိန်သိမ်းကွညံ့နိုင်ပြီလားစီကံမဲ့ခြင်းကြောင့်ထွက်လာတဲ့ဘေးတွေဆူကျူးတွေရဲ့အားသာချက်အားနည်းချက်တွေကိုကောင်းကောင်းစောကျော်မှတ်တမ်းပြုစုနိုင်ပြီလားဒါကိုကျွန်တော်တို့တစ်ဖို့နဲ့အားလုံးတော်လိုင်းကြီးမှာပါဝင်ဆောင်ရွက်နေကြတော့တာဝန်ကြီးပြင်နေကြသူအားလုံးအခုချိန်မှာအကောင်းဆုံးဖြစ်သူရလောက်ပြီလို့ထင်ပါတယ်ဒီအပိုင်းဖြစ်ပေါ်နေတဲ့ PNP နဲ့ညဝရီအပါဝင်ကရင်နီပြည်နယ်တွေကချို့သောစစ်စခန်းတွေတိုက်ခိုက်မှုနဲ့ယာယီဆုတ်ခွာပေးရမှုအခြေအနေ
ဆက်စစ်အကြမ်းဖက်လက်ပါစီတွေဘက်ကပြန်လဲဆုဖွဲ့ပြီးစကြောထိုးလာတဲ့ပုံမှာမိမိတို့ကတံပြန်ဆစ်စင်နိုင်စွမ်းအခြေအနေတွေတနိုင်ငံလုံးမှာရှိတဲ့ဥပမာရခိုင်တပ်တော်အေအေဆိုရင်ခြေတန်းလုံးလုံးနှုတ်လုံးလုံးနဲ့ဘလော့ခ်ကြီးသူတို့ကိုစနစ်တပြင်ဆင်မှုရဲ့အားအသာချက်တွေရရှိနေတယ် KNY ဘက်ကရောကချင်မျိုးသားတွေတော်လိုင်းဘက်ကရောဘလော့ခ်ကြီးခြေတန်းလုံးလုံးနဲ့ဘလော့ခ်တပ်ဖွဲ့စီစူးကြီးတိုက်ခိုက်သိမ်းပိုင်နိုင်စွမ်းနဲ့ရှိနေပြီတယ်ဒါတွေအားလုံးကိုတနိုင်ငံလုံးနဲ့မျှရှိဆွေးရှိပြီးစီးနဲ့ကန်းနဲ့စနစ်တပြဆောင်ရွက်နိုင်စွမ်းရှိခဲ့တဲ့တပ်ဖွဲ့တွေရဲ့ပြီးပွင့်အောင်မြင်မှုတွေကိုတွေ့ရှိရတာဖြစ်ပြီးစီးကန်းတည်ဆောက်မှုအတွက်လိုအပ်ချက်လေးတွေရှိနေတဲ့တပ်ဖွဲ့တွေကြားထဲမှာသောသောပြောတဲ့ပေါင်းစပ်ညီညွတ်စုဖွဲ့နိုင်စွမ်းမရှိသေးတဲ့ဒေသတွင်းမှာပဲမိမိရဲ့မျိုးနွယ်စုပေါ်မှာအခြေတည်ပြီးစုဖွဲ့ဆောင်ရွက်ခဲ့တဲ့တပ်ဖွဲ့တွေနဲ့တနိုင်ငံလုံးနဲ့ကြီးပြီးတော့တိုင်းဒေသမျိုးနွယ်စုအားလုံးကိုပြည်အောင်စုဖက်ဒရယ်တပ်မတော်တည်ထောင်ရေးအတွက်စုဆောင်နိုင်ရေးအချီးကိုရည်စူးပြီးချီးကပ်တဲ့တပ်ဖွဲ့ဝင်တွေရဲ့ကြားအောင်မြင်မှုအပြီးပွင့်ကွဲပြားခြားနားချက်တွေကိုကျွန်တော်တို့အခုတဖြည်းဖြည်းတော့သိမြင်လာလိမ့်မယ်လို့ထင်ပါတယ်။အဲ့တော့ချင်းပြည်နယ်မှာဖြစ်နေတဲ့ကိစ္စ၊ပြည်ပြည်နယ်မှာဖြစ်နေတဲ့ကိစ္စ၊ဂရင်းနီပြည်နယ်ထဲမှာဖြစ်နေတဲ့ကိစ္စ၊ဘယ်ပြည်တော်စုတနင်္လာရမှာဘယ်နေရာမှာဖြစ်နေတဲ့ကိစ္စကိုကြည့်ကျွန်တော်တို့ဟာကြောက်တုံးချမှာပေါက်တဲ့သစ်ပင်ကဲသို့ခိုင်မာသောတောက်ခံကြံ့ကြံ့ခံနိုင်စွမ်းရှိတယ်ဆိုတာကိုတော့ကျွန်တော်တို့လက်ခံပါတယ်။ဒါမဲ့ပေါင်းစပ်ညီညွတ်စုဖွဲ့ပြီးချိတ်ဆက်နိုင်တဲ့စွမ်းရည်တွေပြည်တော်စုတရလုံးလွတ်မြောက်ရမယ်ဆိုတဲ့ယုံကြည်ချက်နဲ့ပြည်တော်စုသားအလုံးပေါင်းဆက်ဆောင်ရွက်မှဒီလူဦးတော်လိုင်းရင်းနဲ့ဖက်စစ်ကြမ်းဖက်အာဏာရှင်စနစ်ကြီးကိုမြစ်ပြတ်ချေမိုးနိုင်ရေးစစ်စီရေးကြီးတွေအောင်မြင်မယ်ဆိုတဲ့ယုံကြည်ခံမှမှုမျိုးကိုတော့လက်ရှိတော်လိုင်းရင်းခေါင်းဆောင်တွေအလုံးမှာအချိန်မှာပူပူလေးနဲ့ခံမှစေချင်ပါတယ်။အာသူကတော့စစ်တပ်ကပဲပြောင်းလာတဲ့လူမျိုးလို့သူကတော့ငါနဲ့မျိုးနွယ်စုမတူလို့သူကတော့ငါနဲ့ဘာသာမတူလို့သူကတော့ငါနဲ့လူဦးတော်လိုင်းရင်းစတင်စေခဲ့စဉ်ကတော့ကိုယ်လည်းခဲ့ချက်တွေရှိခဲ့လို့စတဲ့ဒီတန်တရားဖြစ်ပွဲသူမဟုတ်ဘောရာကြီးမြတ်မှုအားနည်းတဲ့ဒီစိစက်မှုမျိုးမဟုတ်မရှိခဲ့ဘူးဆိုရင်အခုချိန်မှာစီရေးရနိုင်ငံရေးရကျွန်တော်ပေါင်းဆက်ဆောင်ရွက်မှမဖြစ်မနေပွဲသိမ်းတိုက်ပွဲတွေဆင်နွှဲနိုင်မယ့်ကာလမျိုးမှာကျွန်တော်တို့တော်လိုင်းရေးရင်မှန်းချက်ကိုရောက်ဖို့အနည်းငယ်ဝေးကွာနိုင်ပါလေ။ဒါကြောင့်မလို့တော်လိုင်းရေးမှာပါဝင်ဆောင်ရွက်နေတဲ့စစ်ကောင်းဆောင်တီးတီးနိုင်ငံရေးကောင်းဆောင်တီးတီးအခုချိန်မှာမဖြစ်မနေပေါင်းဆက်ညီညွတ်ဆောင်ရွက်နိုင်တဲ့အနေနဲ့ strategically မဟာဗျူဟာမြောက်တဲ့ချိတ်ဆက်ဆင်နွှဲတဲ့စစ်စင်ရေးကြီးတွေနိုင်ငံရေးအရေးတွေတန်တမာရေးအရေးတွေစတာတွေကိုအများဆုံးပေါ်ဆောင်နိုင်ပါစေလို့စစ်ဆောင်ပြည်သူတွေအခုညီနေနဲ့ကျွန်တော်ရဲ့ကြောက်တုံးကြတဲ့ပေါက်တဲ့တစ်တပင်ကိုဥမာပြုပြီးကျွန်တော်တို့အားလုံးပေါင်းဆက်ညီညွတ်တဲ့ခြေကုပ်ပြီးဆောက်နိုင်ပါစေလို့ဆန္ဒပြုပါတယ်โอเคဒါလေးကတော့ဘိုးကြီးမျိုးစင်ရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ပြောသွားတဲ့ဥပမာရန်ကောင်းတယ်ပေါ့เนาะကရင်ပြည်အခြေအနေရေရခိုင်ပြည်အခြေအနေချိန်ထိုးပြီးတော့သူပြောပြသွားတာဖြစ်ပါတယ်เนาะโอเคဗီဒီယိုတွေကဒီလောက်ပါပဲเนาะအစားဆုံးကြည့်ပြီးတော့ထူပဲကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ထပ်ဗီဒီယိုတစ်ပုံနဲ့ပြန်တွေ့ကြမှာเนาะ